မင်္ဂလာပါရှင် RFA ပေးစာပြန်စာစီစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်စီစဉ်မှာ AR တိုင်းကပေးပို့လာတဲ့စာကိုအရင်ဆုံးတင်ပြချင်ပါတယ်။ AR တိုင်းဖျာပုံခရိုင်ကပင်လယ်ကြားဖောင်လုပ်ငန်းတွေကိုစစ်ကောင်စီရဲ့ငါးလုပ်ငန်းဦးစီးဌာနနဲ့ရေးတက်တွေကပိတ်ပင်တားဆီးနေပါတယ်။လိုင်စင်တွေကိုတရားမဝင်ဆိုပြီးပိတ်ပင်တားဆီးလိုက်တာပါ။ကျွန်တော်တို့ဖျာပုံဒေသမှာဆိုပင်လယ်ကြားဖောင်ရေလုပ်ငန်းတွေကိုပဲမိခိုးပြီးလုတ်ကင်စားတောက်နေကြရတာပါ။ဒီလုံးမှမလုပ်ရရင်ဘဝတွေပြက်ပြီးကလေးတငယ်မိဘအလုပ်သမားတွေလည်းဒုက္ခရောက်နေရပါတယ်။တော်တော်ခက်ခဲနေကြရပါတယ် IFA ရေကျွန်တော်တို့ဒေတာရဲ့ခက်ခဲကြက်တဲနေတာတွေကိုကူညီပါအောင်ဆိုပြီးပေးပို့လာပါတယ်ရှင်။အခု AR တိုင်းကပေးစာတစ်စောင်ကိုတင်ပြချင်ပါတယ်။တာပေါင်းမြို့နယ်ကြီးပင်အုပ်စုအနောက်စုရွာအုပ်ချုပ်ရေးမှုကစစ်မှုထမ်းဥပဒေအကြောင်းပြပြီးပြည်သူတွေကိုငွေကြေးအတင်းအဓမ္မကောက်ခံနေပါတယ်။အခုဆိုရင်တောင်းတာ၃ချိန်ရှိပါပြီ။ငွေကြေးမထဲတဲ့ပြည်သူတွေကိုလည်းမဲနိုင်မယ်လို့ခြေရာတွေထဲကိုလိုက်လံပြောဆိုခိုင်းနေပါတယ်။ဒါကြောင့်ဖော်ပြပေးပါဆိုပြီးပေးပို့လာပါတယ်ရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA ရဲ့ Viber နဲ့ Signal ဖုန်းနံပါတ် 239-235-4218 ကနေပဲဖြစ်ဖြစ် RFA Burmese ရဲ့ Facebook Messenger ကပဲဖြစ်ဖြစ်ပေးပို့လို့ရပါတယ်။ Email ကတဆင့်ပေးပို့ချင်တယ်ဆိုရင်တော့arafit.burmese@gmail.com ကိုပေးပို့လို့ရပါတယ်ခင်ဗျာအခုဆက်ပြီးဘကိုးတိုင်းကပေးစာတစ်စောင်ကိုတင်ပြပါမယ်ရှင်မင်္ဂလာပါ RFA ရေကျွန်တော်ကတော့ညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်လက်ကောက်ဝကျေးရွာကလူငယ်တစ်ယောက်ပါနေရနေရာလေးကမြို့နယ်အလံဝေးပြီးလက်နက်ကင်တပ်ဖွဲ့တွေရဲ့အန္တရာယ်ကိုအမြဲပူပန်နေရတဲ့ရွာလေးတစ်ယောက်ပါလက်နက်ကင်အဖွဲ့အစည်းတွေကိုမေးပေးပါအောင် RFA ရေပြည်သူတွေအတွက်တိုက်နေတာလားကိုနေမြေကိုအာနာတီမြေရဲ့အတွက်တိုက်နေကြတာလားဆိုတာကိုကျွန်တော်ဝေခွဲမတတ်လို့ပါအခုဆိုရေကြီးရေရှမ်းမှုတွေကြောင့်စိုက်ပျိုးထားတဲ့စဘာတွေလည်းအကုန်သိကုန်ပါပြီဘယ်ဘက်ကမှလည်းအကူအညီမရပါဘူးလာပြီးကူညီမဲ့သူတွေကလည်း SSC PDF KNU တွေကြောင့်လာမကူကြပါဘူး SSC ကကျွန်တော်တို့ရွာဘက်ကိုစံတင်ဆောင်ခွင့်မပြုပါဘူးဒီလိုအခြေအနေမျိုးမှာစိုက်ထားတဲ့စဘာတွေကရေကြီးပြီးသိကုန်တော့ကျွန်တော်တို့ဘလို့လှုပ်ရှားကြမလဲတဲ့ဘယ်ဖွဲ့စည်းတွေကရောလာပြီးထောက်ပံ့ပေးကြမှာလဲကျွန်တော်တို့လူငယ်တွေရဲ့အနာဂတ်ကဘမမျောလင့်ချက်ရှိပါမှာလဲကလင်းငယ်တွေအတွက်ဘဝအာမခံချက်ကရောဘမလဲဆိုတာလူငယ်တွေအားလုံးရဲ့ကိုစား RFA ကပြောပေးပါအောင်ဆိုပြီးတော့ပေးပို့လာပါတယ်ရှင်အခုတက AR တိုင်းမော်လမြိုင်ကျွန်းကပေးပို့လာတဲ့စာတစောင်ကိုဖော်ပြလိုက်ပါတယ်မော်လမန်ကျင်းမြို့နယ်အွန်လိုင်းကျေးရွာအုပ်ချုပ်မှုနဲ့စစ်တပ်ပေါင်းပြီးစစ်မှုမထမ်းကျင်တဲ့လူငယ်တွေကိုငွေကောက်ခံနေပါဗျ။အိမ်နိုင်ကိုယောက်ျားလေးတစ်ယောက်ရှိရင် 9,000 နှစ်ယောက်ရှိတဲ့အိမ်ဆိုရင် 8,000 ဆိုပြီးတော့တနက်ပြပြီးတောင်းခံနေတာပါ။အရင်တုန်းကလည်းတစ်ယောက်ကို 1,000 ပေးရတာနဲ့ 3,000 ပေးရတာတွေလည်းရှိပါဗျ။တနေ့လို့မှတနေ့စားရတဲ့ဘဝတွေနဲ့ယက်တည်နေရတာပါ။အဲဒါကြောင့်ကူညီပြီးဖော်ပြပေးဖို့တောင်းဆိုချင်ပါတယ်ဆိုပြီးတော့ပေးပို့လာပါတယ်ရှင်ဒီတစ်ပတ် RFA ပေးစာပြန်စာစီစဉ်ကစာတွေမှာပေးပို့သူတွေရဲ့လုံခြုံရေးအရနာမည်တွေကိုမဖော်ပြဘဲတင်ပြခဲ့တာပါ RFA ပေးစာအစီအစဉ်နေနဲ့ RFA ကိုအမှန်တကယ်ပေးပို့လာတဲ့စာတွေကိုစစ်စစ်ပြီးပြန်လည်တင်ပြနေတာဖြစ်ပါတယ်တချို့တိုင်ကြားချက်တွေဆွဆဲပြောဆိုချက်တွေဟာမူရင်းစာပေးပို့သူရဲ့အမော်ရီတာဖြစ်ပြီး RFA အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိပါဘူးပေးစာကြောင့်ထိကိုက်နစ်နာတာတွေရှိခဲ့ရင်ထိကိုက်နစ်နာသူလူပုဂ္ဂိုလ်အဖွဲ့အစည်းတွေအနေနဲ့ပြန်လည်ခြေပတဲ့စာတွေပေးပို့လို့ရပါတယ်ဒီစာတွေကိုလည်း RFA ကနေအလင်းတင်တယ်လို့ပြန်လည်ဖော်ပြသွားမှာဖြစ်ကြောင်းအတိပေးရပါတယ်ရှင်ဒီတစ်ပတ်အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရနာပါရစေနောက်တစ်ပတ်မှလည်း RFA ပိတ်သက်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်